ာကြတယ်ဆိုတော့သူတို့ကိုချိုးအတွက်ဆွန့်လွတ်သွားကြတာမှမဟုတ်တာကြီးသူတွေအတွက်ဆွန့်လွတ်သွားကြတာအဲ့တော့နင်ခေါ်ယူလိုက်စမ်းပါဟာတော်လားစားရီလာစားရအောင်လုပ်နေရတူနေအရှောင်ပြရီကျမတို့ပြောခံရကျမတို့ရဲ့မျက်နှာပြုံးနေပြီပဲရှင်နေမှာဟာချင်းပြီအကျင့်ကြီးကျဲကျဲကြီးဟာမဟာကျဲကျဲကြီးဟမ်universe อายาอายาวิ่งပြီးတော့เล่ยะเล่ยะဟာလားငါညာလူတွေပြည်စီနေဒီမှာဆရာကြီးလာလို့ငါဒီဒေတာမှနေပြီးတော့ဒါလေးတော့မသိဘူးလားမင်းဟင်သာသိပါတယ်ဟာငါလည်းဒီဒေတာသူပဲဟာဒါရီယာဟိုးရေကရာဖြူဖြစ်စီနေတယ်လေဟုတ်တယ်ဟာအခြေခံမှု9ချက်ရယ်တစ္ဆာဒိဋ္ဌံ၄ချက်ရယ်ဆိုတာတစ်ချက်နေအဓိကပြန်မတောက်တိုင်းနေ EC ပြန်မရာဒူးကြီးမကျင့်ရှင်နေလို့ရှင်နေဆိုတဲ့စိတ်မျိုးရှိတဲ့တော့မဟုတ်ဘူးစိတ်ချပါကျွန်တော်ကအေးရပြီသားပါတကယ်လို့တခုခုဖြစ်ခဲ့မယ်ဆိုရင်တော့မှကျင့်ရှင်ဒီရောက်နေရေရေဝုံကုန်းရှိရှိဖြစ်လိုက်ပါမယ်ဗျာ